Sajaya Diana Deja Diabe Ayum Duja Yanich Dimingala bound a piece on the Yanikin Gala Oramia Swatanaro ne Natangaya Chelsea Neshiku Yamaria Waha Goza the Great Hondoya she said Choku the Baulavi Jo the Senayane Karen in the town Nasangaguni Mashla Nasanga ye Ingani Yangodai Didaji Mayango Mune Niyakwa Waramu Bayawe Waramu Tama Bayman Tamayundoji Atwenai Jijiroshin Pirin Pibakaba Tatana Yucho Tamarandi Dibrin Mahanayakajo Sarabayaji E Boye Gaye Meta Ye Owada Yedo Kayu Ye Miyango Mune Mumi Muba Yami Yapa Nayaga Lujime Abao Done Tamarandi Nibada Kudala Jana Tadana Besia Nogaha Lazi Besiliba Aluro Denjima Sayin Jem Papilu Ado Parama Ache Tamarandi Mogowi Batana Naya Dayton Achembai Ne Minye to the Ascam Waji Yene Naya Yadoni In the Yam Yado Nebo E Yanibai Lina Chima Ngana Chedi Yahweh, the Alo Ado Muja Gondo, the Gajan Siaji Salimiane, Muta Yogi, Mutmi Yogi Drosi and Pound are Uzimia Jesus, Ojayami, Tayagaro. Nidana Waka Tayo Balido, but they Satamu Para can Desatayo Balido, Tamatangani Balido, Kandawaka Tayo Balido, Vedorima Dakarane Mahadiga, Mahadati Batan Balido. Mingalato Palido, Chicken, Hoja Ado, a chicken, Vibadana, Shupwani, Lote, Tayaro Idiaro Jigu, Moja Dimimanaja, Jadimi, the Saliva, Yatayahu. I chatted in Dimino Mudo, Toloka Tatra, Lavenu, Yasavayashin, Guru, Miyaji, Gonogo, Ayumbu, Biro, Namota, Doje, Ninya, Chavia, Shuku, Grolaja, Wauzu. Namo Tata Bhagavato Dhamma Sambuddhassa Namo Oduyo Naduva, Shanomia Buddha, Luroja, Jizroshi, Arhanda Dasu, Yanadasu, Chidomudo, Aga Mahabandita, Bogo Sarabayaji, Yandogo Utimata, Bi Oja, Najama, Shilidoja, Sarabayaji, Ita Tigundo Mugedo, Ula Nepsha Linga Sambone, Oizane and Nayan, but they sat the Mopa Lingaru, Nina Shavia. Yoba Buzo, Biro, Diabwe, Sale Jaya, Mula Nevia, Desaneku, Inga, the Seneba, Yagum Yani, Tomba Esa, Otowane, Kala Tombia. Ishitwego Alwe Champa Tisi Adi Tandarama Oesani Tana Ayika Anjam Yonabo Ayo Chauka Abhaba Shipyani Alayo Yamadeja Esha Bubye Siem Pase Ajao Yeja Ila Yamu Mahohu Yam Shi
ရှု၍မြောက်သာအလုံးမဲ့လောက်ချီလေးတွေခြားထားပြီးတော့မြတ်တာသောဣရိယာပုဖြင့်စိတ်ချမ်းသာသလိုထိုင်ပြီးတော့ဟောကြားလက်တတ်သောတရားဓမ္မများကိုအာယုန်တစ်ပါးစိတ်မသွားပဲဆက်လက်နာယူမသားနိုင်ကြပါပြီတို့အားလုံးအမိဘညီကိုမောင်နှမဆွေတော်မျိုးတော်ယောဂီတော်စင်အပေါင်းတို့ယခုလိုခန္ဓာညာရောက်တရားတွေနာယူကြတယ်သစ္စာတရားတော်တွေကိုတလေးတစားနဲ့လိလာမတ်သားပွားများအထုတ်ကြတယ်ဆိုတာတခြားလိုချင်လို့လားနိဗ္ဗာန်လိုချင်လို့လားမနေ့ကလည်းပြောခဲ့ပါတယ်နိဗ္ဗာန်ဆိုတာကဆုတောင်းနဲ့သွားရမှာလားကျင့်ယူမှရမှာလားကျင့်တယ်ဆိုတာဘယ်ပေါ်ဉာဏ်ရောက်ပါလဲခန္ဓာပေါ်ဉာဏ်ရောက်တဲ့အလုပ်ကတော့တော်ကောင်းတို့ဤတေချာမှတ်ပါတခြားအလုပ်လားဝိပဿနာအလုပ်လားဝိဆိုတာကအထူးဝိတေတပေါ့ဗျာနော်အထူးပတ္တနာဆိုတာရှုရဘာတွေရှုတာလဲမိမိတို့ခန္ဓာကိုယ်မှာပေါ်လေသမျှသဘောတဘာဝတာမင်ညလက္ခဏာကိုအရှိကိုအရှိတိုင်းရှုရတာမှတ်ရတာပွားများအထုတ်ရတာကိုဝိပဿနာလို့ခေါ်ပါတယ်နော်ဝိပဿနာဆိုတာကခန္ဓာကိုယ်မှာပေါ်လာတဲ့သဘောတဘာဝမှန်သမျှကိုအရှိကိုအရှိတိုင်းရှုမှတ်ပွားများအထုတ်တာအောက်တိချာမှတ်ပါပဿနာဆိုပါလေအရှိကိုအရှိတိုင်းရှုမှတ်ပွားများအထုတ်တာဝိပဿနာပဲအဲ့တော့ဝိပဿနာရှုတယ်ဆိုတာတောမှာတောင်မှာရှုရတာလားခန္ဓာမှာရှုရတာလားခန္ဓာမှာရှုတဲ့ဝိပဿနာတရားကိုမနေ့တုန်းကဥစဉ်ကယောဂီတို့ကိုနံပါတ်1ပြောခဲ့ပါတယ်။ဘာလဲဆိုတော့အကဲခတ်သုံးသပ်ဆုံးဖြတ်လို့ပြောခဲ့ပါတယ်။ပြောပါတယ်လေ။နံပါတ်1အဲ့ဒါအခြေခံ။နောက်တစ်ခုပြောခဲ့ပါတယ်။လုံမရှုနဲ့ရှာမရှုနဲ့ဗျာမများနဲ့ပြောခဲ့တယ်နော်။ပြောပါဦးပါတယ်လေ။ဦးဇင်းတို့ကဟိုးကရင်ပြည်နယ်မှာဒါကိုဟောတယ်လုံမရှုနဲ့ရှာမရှုနဲ့ဗျာမများနဲ့ကရင်ပြည်နယ်လိုင်းပွဲမှာဟောတော့တရားဝယ်ပြီးတော့ဒကမာကြီးတွေကလာလျှောက်တယ်ဘုန်းကြီးတဲ့ရှင်ဘုရားပလင်မောနေတပည့်တော်တို့ဘာကြောင့်မလို့ဒီလောက်တော့ငေါ့နေတာတော့ဟဲ့ဘာငေါ့လို့တော့အရှင်ဘုရားပဲပြောတယ်လုံမရှုနဲ့ရှာမရှိနဲ့လုံမရှုနဲ့ရှာမရှိတဲ့ပြောတော့တခါမှလာရှာမရှိပါဘူးဘုရားပြောတာကရှာမရှုနဲ့ကိုသူတို့နားထဲမှာကြားတာကရှာမရှိနဲ့နော်လုံမရှုနဲ့ရှာမရှုနဲ့ဗျာမများနဲ့နောက်တစ်ခုကမနေ့ကပြောခဲ့တာကဘာလဲဆိုတော့အကဲခတ်သုံးသက်ဆုံးဖြတ်အဲ့တော့ပထမစတင်ပြီးအားထုတ်လိုက်တဲ့အချိန်ဝင်လေသည်ထွက်လေသည်အဲ့ဒီဝင်လေသည်ထွက်လေသည်ကိုယောဂီပေါင်းတော်ကောင်းတို့စတင်အားထုတ်တာကိုမူလကမ္မဌာနဖြစ်တဲ့အတွက်မူလကမ္မထံလို့သင်ခဲ့ပါတယ်အာကမ္မထံနဲ့လေမူလကမ္မထံပထမစတင်ပြီးတော့မှအားထုတ်မယ်ထိုင်မယ်ဝင်လေသည်ထွက်လေသည်ဝင်လေသည်ထွက်လေသည်ဝင်လေသည်ထွက်လေသည်ဟုတ်ပြီနော်အဲ့ဒီကနေပြီးတော့မှအကဲကဲသုံးတက်လိုက်တဲ့အခါမှာဝင်လေလေးရဲ့သဘောထွက်လေလေးရဲ့သဘောဒါမနေ့ကဟာတွေပြန်နှွေးပေးနေတာအရှိတူကြလို့နော်အဲ့တော့အကဲခတ်လိုက်တဲ့ခါတော့ဘာတွေ့လဲအီးတဲ့သဘောနှွေးတဲ့သဘောဒါမနေ့ကဟောခဲ့ပြီးသားအကုန်လုံးဟုတ်ကလားအီးနေတာလေးကဖြစ်တာအီးနေတာလေးကဖြစ်တာအဲ့ဒီသဘောလေးမရှိတာကပြတ်တာနောက်ပြီးတော့နှွေးနေတာလေးကဖြစ်တာအဲ့ဒါလေးမရှိတာကပြတ်တာအဖြစ်ဝင်လေကဝင်သွားတော့ကဖြစ်ပြီးတော့ထွက်လာမှပြတ်တာဟုတ်သလားဝင်တဲ့နေရာမှာနေဖြစ်ပြီးတော့ထွက်တဲ့နေရာမှာနေဖြစ်ပြီးတော့ဖြစ်ပြက်ကဝင်လေမှာလည်းဖြစ်ပြက်ထွက်လေမှာလည်းဖြစ်ပြက်အဲ့ဒါမူလကမ္မထံဟုတ်ပြီနော်စတင်အားထုတ်ပြီးနိုင်ဝက်45မိနစ်အဲ့လိုအားထုတ်ရင်လည်းမရှူတော့လောက်အောင်မဆိုင်တော့လောက်အောင်နုညံ့သွားရင်တိမ်မွေ့သွားရင်ဥစဉ်ပြမမနေ့ကယောဂီတို့တရားရက်ခဲ့တာလေပေါ်ရာခန္ဓာကိုရှုရမယ်လို့ပြောခဲ့တယ်နော်။ဘာခန္ဓာလဲလဲ။အဲ့တော့ပေါ်ရာခန္ဓာဆိုကြတဲ့ကရဲ့ပေါ်ရာခန္ဓာဆိုတော့မှတော့ယောဂီတို့ရေခေါင်းခါခြေလက်လုံးရက်တန်တန်ပုံဟန်နမိတ်ပါသလား။ပေါ်ရာလို့ပြောပြီးသား။ခေါင်းရှုလိုက်အောင်မယ်လို့ပါသလား။လက်ရှုလိုက်စမ်းဟေးလို့ပါသလား။နှာခေါင်းရှုလိုက်စမ်းပါအေး။ခါရှုလိုက်လို့ဘာပြောလိုက်တာလဲ။ပေါ်ရာခန္ဓာရှု
ပြောပါလေအဲ့တော့အဲ့ဒီပေါ်ရခန္ဓာကိုရှုတော့မယ်ဆိုဘာပြောလဲဆိုယောဂီပေါင်းတော်ကောင်းတော့တလုံးတိုးတော့မှာစာကဘာပြောလဲဆိုပညတ်တိန်ထပိတဝါအနိစ္စရိအာကာရေနဝိဝိဒံပတ္တိတိဝိပဿနာပညတ်တိန်ထပိတဝါဘာပြောလဲဆိုပညတ်ကိုခွာ၍ဘာကိုခွာ၍လဲသိစမ်းမပါခန္ဓာဤဖြစ်ပျက်ကိုမြင်အောင်ရှုတာသည်ဝိပဿနာပြောပါတယ်လေဂျားတွေခလုတ်တိုက်ကုန်ပညတ်ကိုခွာ၍ခန္ဓာဤဖြစ်ပျက်ကိုမြင်အောင်ရှုတာသည်ဝိပဿနာမလူပါနဲ့ဖြည်းဖြည်းပြောပါမပြေးပါဘူးဟောဘာကိုခွာ၍တယ်လဲခန္ဓာဤဖြစ်ပျက်ကိုမြင်အောင်ရှုတာသည်ဝိပဿနာဒီချမ်းပညာကိုခွာ၍ဆိုတော့ကယောဂီပေါင်းတော်ကောင်းတို့ဘုံဘုံတို့ခန္ဓာကိုယ်ကြီးကယောက်ျားမိန်းမမခေါ်ဘူးလားရှိတာကတော့ခန္ဓာဘယ်နှပါးလဲကဲပြောပါအောင်ပါတယ်လေရူပခန္ဓာဘယ်နှပါးလဲတရားဟောနေတဲ့ဘုံဘုံမှာလဲခန္ဓာဘယ်နှပါးလဲယောဂီပေါင်းတော်ကောင်းတို့မှာလဲအားလုံးမှာလဲခန္ဓာဘယ်နှပါးလဲဟုတ်ပြီဘယ်လိုမှထိုင်နေတဲ့ဘုံဘုံဥက္ကေတရမှာလဲခန္ဓာမမှန်ဘူးလားဒါပေမဲ့ခန္ဓာ၅ပါးဆရာတော်လို့ခေါ်လို့ရလားမရဘူးဆရာတော်ဥက္ကေတရဟုတ်ကလားဆရာတော်ဥတ္တိလောကဆရာတော်ဥဝိဏ္ဏစသည်အပြင်အမည်နာမမခေါ်ရဘူးလားမလားအမည်နာမခေါ်ဝသမုဒ္ဒါမန္တမြပညက်မလားအမည်နာမခေါ်ဝတမ္မသမုဒ္ဒါမန္တမြပါလဲဝိပဿနာရှုတယ်ဆိုတာပညတ်ကိုရှုရမှာလားပရမတ်ကိုရှုရမှာလားပရမတ်ဆိုတာခန္ဓာဘယ်နှပါးမှာလဲယောဂီတို့မှတ်ထားပရမတ္ထတရားက၄ပါးရှိတယ်ပရမတ္ထတရားဘယ်နှပါးလဲမှတ်ထားနော်သေချာပြောမယ်စိတ်စေတသိက်ယုတ်နိဗ္ဗာန်ပြောပါဦးစိတ်စေတသိက်ယုတ်နိဗ္ဗာန်ပြန်ပြောအဲ့ဒါမဖောက်မပြန်မှန်ကန်လို့သူ့ကိုပရမတ္ထသစ္စာမဖောက်မပြန်မှန်ကန်လို့ဘာသစ္စာလဲဘယ်နှပါးလဲပြောမယ်နော်တရားကြည့်စိတ်စေတသိက်ယုတ်ဆိုတာကခန္ဓာဘယ်နှပါးကိုပြောတာလဲခန္ဓာထဲမှာစိတ်မရှိဘူးလားစေတသိက်ယုတ်အဲ့ဒီစိတ်စေတသိက်ယုတ်တွေရှိတယ်ဟုတ်ကလားအဲ့ဒီသဘောတရားတွေကတော်ကောင်းတို့ဘုံဘုံတို့ရဲ့တဏ္ဍာမှာမရှိလားရှိလားဟုတ်ပြီအဲ့ဒီစိတ်စေတသိက်ယုတ်နိဗ္ဗာန်သူကမဖောက်မပြန်မှန်ကန်လို့သူ့ကိုပရမတ္ထတရား၄ပါးလို့သုံးပါတယ်ပရမတ္ထတရားဘယ်နှပါးထပ်ပြီးတော့ခွဲမယ်နော်ဒါပေမဲ့စိတ်စေတသိက်ယုတ်ဝါဒနီအရှိထင်ရှားခန္ဓာ၅ပါးကြီးရာအလိုလိုရတာလားအကြောင်းတရားကြောင့်လားဒီချမ်းမနော်စိတ်စေတသိက်ယုတ်ကအလိုလိုရတာလားအကြောင်းတရားကြောင့်လားစောင်းဝိုင်းဒေသနာကြည့်လိုက်ကြိုးဟိုဘက်လှည့်ပြီးတော့မှခေါင်းမလှည့်နိုင်ဘူးမှကြောက်လို့စောင်းဝိုင်းထဲမှာခန္ဓာဘယ်နှပါးရှိလဲတရားကိုအားနဲ့မှန်နဲ့ဟောကြတာရာသီဥတုကဘူးတော့ဘုန်းကြီးတို့မှာတော်တော်လေးထိမ့်ပြီးတော့ဟောနေရတယ်နော်သင်္ကန်းကိုချွေးကိုရွှဲနစ်နေတာပဲဒါပေမဲ့လို့ပန်ကာလေးလက်တဲ့မခံရဲဘူးအတိတ်ကမကောင်းတဲ့ဘုန်းကြီးတွေဆိုတော့တရားကိုအားနဲ့မှန်နဲ့ဟောခြင်းခေါင်းကမိုက်ခနဲ့ဖြစ်ယောဂီတွေရဲ့နတ်ကင်ပုံပေါ်ပါတယ်နော်အဲ့ဒီနတ်ကိုလည်းပြောလိုက်ပါမန္တလေးကျုပ်ကိုတွေ့ရင်အချိန်မီလာတောင်းပါကျန်တဲ့နတ်ဆိုတော့စိတ်ဝင်စားမန္တလေးဆိုတော့မင်္ဂလာဆောင်ပေးကြမန္တလေးဆိုတော့ကျုပ်ယူလိုက်မယ်အငြိမ်းနေကြတာနတ်တော်ကြောက်ပုံပေါ်တယ်ဒီရက်ကွာနော်ပြောမယ်နောက်ရတွေ့မယ်အဲ့တော့ကဲရှိတာခန္ဓာဘယ်နှပါးလဲအဲ့ဒီခန္ဓာ၅ပါးပရိစ္ဆေသမုပ္ပါဘယ်အကွက်မှာဒီကွက်ထဲမှာခန္ဓာ၅ပါးမရှိဘူးလားဒီမှာလဲခန္ဓာဘယ်နှပါးလဲတူတူပဲနော်ဒီကွက်ထဲမှာရှိတဲ့ခန္ဓာ၅ပါးဟာတော်ကောင်းတော့အလိုလိုရတာလားအကြောင်းတရားကြောင့်လားအကြောင်းတရားကိုကြည့်တော့တစ်အကွက်ထဲမှာအဝိဇ္ဇာနဲ့သင်္ခါရဆိုတာတွေ့လိမ့်မယ်ဟုတ်ပြီနော်တစ်ကွက်ထဲမှာဘုံဘုံဟိုဘက်လှည့်ပြီးဒုံမထောက်နိုင်အောင်နားလည်ပေးနော်အဲ့တော့ကြည့်လိုက်တော့ဘယ်သူနဲ့ဘယ်သူရှိတယ်အဝိဇ္ဇာဆိုတာဘာ၄ပါးမသိတာကုသိုလ်တွေအကုသိုလ်တွေပြုလုပ်ခဲ့တာကသင်္ခါရကုသိုလ်တွေအကုသိုလ်တွေပြုလုပ်ခဲ့တာကသစ္စာမသိခဲ့တာကအဲ့တော့ကုသိုလ်တွေလည်းမလုပ်ခဲ့ဘူးလားအကုသိုလ်တွေလည်းလုပ်ခဲ့လို့ခုခန္ဓာမရဘူးလားထပ်ပြီးတော့ရှင်းမယ်အဲ့ဒီခန္ဓာ၅ပါးကအလိုလိုရတာလားအကြောင်းတရားပြုပြင်ပြီးပေါ်လာတာလားမထမ်းတော့
အကြောင်းတရားပြုပြင်ပြီးပေါ်လာသောကြောင့်ဒီစိတ်စေတသိက်ရုပ်ကိုသင်္ခတဓမ္မလို့ခေါ်တယ်။ဘာဓမ္မလဲ။သင်္ခတမဟုတ်ဘူးနော်။သင်္ခတဟုတ်ပြီ။ဘုရားပြောမယ်။နိဗ္ဗာန်ကဘုရားဖန်ဆင်းထားတာလား။နမင်းကြီးလေးပါးကလား။ကိုကြီးကျော်မန္တလေး။ဒါပြအာဒံနဲ့ဧဝကလာတာလား။ရိုမီယိုနဲ့ဂျူလီယက်ကဖန်ဆင်းတာလား။စဉ်းစားနော်။နိဗ္ဗာန်ကဘယ်သူမှမဖန်ဆင်းမဲနဲ့မဖောက်မပြန်မှန်ကန်စွာအင်းကြီးတဲ့သဘောရှိမရှိအဲ့ဒီနိဗ္ဗာန်ဟာတော်ကောင်းတို့ဘယ်သူမှမဖန်ဆင်းမဲနဲ့မဖောက်မပြန်မှန်ကန်စွာအင်းကြီးစွာတည်ရှိသောကြောင့်သူကိုအသင်္ခတဓမ္မဘာဓမ္မလဲဓမ္မဘယ်နှမျိုးလဲဒီဘက်ကစိတ်စေတသိက်ယုတ်ကပါတယ်လေအကြောင်းတရားပြုပြီးပေါ်လာသောကြောင့်သင်္ခတဓမ္မဟိုဘက်ကနိဗ္ဗာန်ကဓမ္မဘယ်နှမျိုးလဲဓမ္မဘယ်နှမျိုးလဲဘာဓမ္မနဲ့ဘာဓမ္မသင်္ခတဓမ္မနဲ့အသင်္ခတဓမ္မပြန်ပြောပါဦးသင်္ခတဆိုတာတခြားလားနိဗ္ဗာန်လားဟုတ်တာနိဗ္ဗာန်ရောက်ချင်တဲ့ပုဂ္ဂိုလ်တွေကလေခန္ဓာအာယရဏဓာတ်ဘာမှမသိတဲ့ဘာမှမသိပဲနဲ့ဒီမှာခန္ဓာအာယရဏဓာတ်တည်းဟူသောသင်္ခတဓမ္မမှမသိပဲနဲ့အသင်္ကတဓမ္မနိဗ္ဗာန်ရမလားစဉ်းစားဘာမှမတ်ဆရာမလို့ဟဲ့ဘာတရားမှမနာနဲ့စဉ်းစားဓမ္မဘယ်နှမျိုးလဲအသင်္ကတဓမ္မတည်ဟူသောနိဗ္ဗာန်ရောက်ချင်သင်္ကတဓမ္မနားလည်ရဘောပေါက်ရဲ့လားသင်္ကတဓမ္မဆိုခန္ဓာဘယ်နှပါးလဲဟုတ်ပြီဒါထက်ရှင်းအောင်မယ်အဲ့ဒီခန္ဓာ၅ပါးအလိုလိုရတာလားအကြောင်းတရားကြောင့်လားကဲအကြောင်းတရားပြုပြင်လို့ယောဂီတို့ပစ္စုပန်ခန္ဓာမရဘူးလားအဲ့ဒီခန္ဓာကပရိစ္ဆသမုပ္ပါဘယ်အကွက်မှာဘာတွေလဲပြောဝိညာဉ်ခန္ဓာဘာနှပါလဲအလိုလိုရတာလားအကြောင်းတရားကြောင့်လားအကြောင်းတရားကြီးလည်းတော့သစ္စာမသိတာကဝိဇ္ဇာသစ္စာမသိတာကပြုလုပ်ခဲ့တာကဒေခါရဝိဇ္ဇာပစ္စယအကျိုးတရားလားအကြောင်းတရားလားအဲ့တော့အကြောင်းတရားလွတ်ခဲ့လို့ယောဂီပေါင်းတော်ကောင်းတော့အခုကဲဘုံမင်းမယ်တရားဟောတရားနာနေတဲ့ပုဂ္ဂိုလ်အားလုံးခန္ဓာဘယ်နှပါလဲအဲ့ဒီခန္ဓာ၅ပါး32ပုံဆိုတာမရှိဘူးလား32ပုံမှာယောဂီတို့ကဘယ်ပုံမှာလဲစဉ်းစားတော့ကိုယ့်ကိုယ်လည်းစမ်းကြည့်အမိထွက်နေငါတလိ္ဆန်လားလူလားစဉ်းစားဒါတရသစ္စာတရားအဲ့လိုလာတယ်ငါတလိ္ဆန်မကြီးလားမသိဘူးတော့စဉ်းစားဘယ်ပုံမှာလဲပြောဟုတ်ပြီတဲ့ဘုံဘုံကတရားဟောရင်အဲ့လိုအားရပါရပြောမှကျင့်တတ်တာမဟုတ်လို့ကဲလူဘုံမှာမရောက်ဘူးလားလူပြည်မှာမရှိဘူးလားယောဂီတို့ဘယ်ဘာသာဝင်နေလဲဗုဒ္ဓဘာသာမဖြစ်ဘူးလားခုသစ္စာတရားတွေလည်းမနာဘူးလားကုသိုလ်တွေလည်းမလုပ်ဘူးလားတာရှင်ပြုသမီးနာတလောက်ခွင့်တွေလည်းမရဘူးလားတရားနာကြားခွင့်တွေကုသိုလ်အကုသိုလ်ခွဲခြားနာလဲခွင့်တွေအဖေအမေကိုရှ िख ိုးခွင့်တွေတိလဆောင်ထိန်ခွင့်တွေအဲ့ဒီမကောင်းတဲ့ဘဝလားကောင်းတဲ့ဘဝလားဒါကြောင့်သူဂတိလို့ခေါ်တာဗျပြောပါဦးဂတိလေဟောသူဆိုတာကောင်းတော့ဂတိဆိုတာလာရောက်ရခြင်းတဲ့ယောဂီတို့ဘုံဘုံတို့ကအခုသူဂတိလူပုံမှာမရဘူးလားရလားဒါဖြင့်အလိုလိုရတာလားအကြောင်းတရားကြောင့်ဟောအကြောင်းတရားကြောင့်ဆိုအတိတ်ကပြုလုပ်ခဲ့တဲ့ကုသိုလ်ကံပေါ့ဗျာအဲ့ပစ္စုပန်လူဘဝရတယ်ဆိုယောဂီတို့ရေအတိတ်ကပြုလုပ်ခဲ့တဲ့အကုသိုလ်ရဲ့တတ္တိလားကုသိုလ်ရဲ့တတ္တိလားဟုတ်တယ်ရေရေပြောပါရဲ့တတ္တိတော်ဟုတ်ပြီကုသိုလ်ကြောင့်လူဘဝရတယ်ဘုရားဘာသာဖြစ်ခွင့်ရတယ်သစ္စာတရားတွေမနာရဘူးလားသို့တော်တဲ့ယောဂီပေါင်းတို့တော်ကောင်းတို့နဲ့ဘုံဘုံတို့အိုနာတယ်လွတ်သလားကဲကြည့်ရအောင်မအိုခြင်းလဲအိုရမှာပါဖေမအိုခြင်းလဲဒီလိုလေးဖြည့်ရင်ပိုကောင်းတယ်အိုခြင်းလဲဆိုအိုနေပါပြီဖေတော့အားလေးပြည့်စမှာအိုခြင်းလဲဓမ္မယုံပွင့်ညံပွဲတို့အဖွဲ့တွေပြင်လိုက်မယ်ဟုတ်လားအိုခြင်းလဲမနာခြင်းလဲတော့နာနေပါပြီတဲ့နာရင်ဘယ်လိုတရားနာလာမတော့စိတ်ဆင်းရဲတဲ့နာရမှာပါဗောဟုတ်ကလားမနာခြင်းလဲနာနေပါပြီဆိုတော့နာရင်အိပ်ရတဲ့လိုက်တရားဟောရမလို့မသေးခြင်းလဲတော်ရတာပေါ့သေနေပါပြီဖျားမလို့ဟုတ်ကလားဒါကြောင့်မအိုခြင်းလဲပါဖြစ်လဲမနာခြင်းလဲမသေးခြင်းလဲ
ယောဂီတို့အိုနာတေလွတ်သလားဟုတ်ပြီအိုနာတေရင်ပဲလားဆိုတော့ယောဂီတို့လောကရန်အမျိုးမျိုးနဲ့လည်းမတွေ့ဘူးလားကောင်းတဲ့လောကရန်နဲ့လည်းဆိုးတဲ့လောကရန်နဲ့လည်းကက်ကြီး၃ပါးကတော့လွတ်သလားဒုဗိကန္တရာကက်အစာရစာငမောခေါင်းပါအမျိုးမျိုးမကြုံဘူးလားယောဂီတို့အစာရစာငမောခေါင်းပါတယ်ဆိုတော့တခြားမတွေ့နဲ့ကုံစည်းနှုံကြီးတာကိုပြောတာဟုတ်ကလားဟိုးအရင်တော့ကလေတော်တော်ကတော့အလိုက်စံတပီတော့မဟုတ်စံ၈ပီပြီးတော့မှစံ24ပီတအိတ်ကိုဘုန်းကြီးတို့3000 5000ကြားဘူးလိုက်သေးတယ်ငယ်တော့ကအခုစံ24ပီတအိတ်ကို2သိန်းခွဲဟုတ်ကလားတော်ရုံတိုင်ဘယ်လိုလုပ်မလဲစီပဲစီတပိသားကို2000ဟုတ်ကလားပြီးရင်ကုံစုံဆိုင်လာဖွင့်မလို့ဒီနော်ဟုတ်ကလားခရမ်းကြီးတပိသား2000 3000ရောက်ကြလို့စဉ်းစားကြည့်တယ်ကိုစင်းတော့ကကြတာလားတက်တာလားကက်တယ်ဒုဗိကန္တရာကက်တထန္တရာကက်ယောကန္တရာကက်ယောဂအမျိုးမျိုးကလည်းမရှိဘူးလားအဲ့တော့အတိတ်ကပြုလုပ်ခဲ့တဲ့ကုသိုလ်ကံအရှိန်စော်ကြောင့်သူကတိလူခန္ဓာတော့ရတယ်နော်မထနော်ဟောလိုချင်ခဲ့တဲ့တဏှာကသူတော်ကောင်းတို့ဘုံဘုံတို့ကအကုသိုလ်တွေရောလာတော့အိုနာတင်မလို့ဘူးတာကိုပြောတာအိုခြင်းလဲဘာဖြစ်လဲအနာခြင်းလဲမတိခြင်းလဲတရားလောကရန်အမျိုးမျိုးလည်းမတွေ့ရဘူးလားချစ်ခင်ပေါင်းတဲ့ဆက်ဆံခြင်းတဲ့ပုဂ္ဂိုလ်တွေကွယ်ကွင်းနေရတဲ့ဒုက္ခတွေလည်းမရှိဘူးလားလောကရန်တရားအမျိုးမျိုးနဲ့လည်းမကြုံရဘူးလားအဲ့လိုကြုံရတာကတခြားရဲ့တတ္တိလားအကုသိုလ်ရဲ့တတ္တိလားကုသိုလ်ရဲ့တတ္တိကြောင့်လူဘဝတော့ရတယ်လောကရန်အမျိုးမျိုးတော့ကြုံရအောင်လားတိစ္ဆာမတ္တအဲ့ဒါကုသိုလ်ရဲ့ဘာရောခဲ့လို့တိစ္ဆာမတ္တကုသိုလ်ရဲ့ဘာရောခဲ့လို့လားဘုံဘုံတို့လည်းကုသိုလ်ရဲ့အကုသိုလ်ရောလို့ကြည်လေဟောကုသိုလ်ကြောင့်ဓမ္မဂတိကဖြစ်တယ်ယဟန်တော်ဖြစ်တယ်အကုသိုလ်များတော့ကြီးပေါင်းတတ်တယ်ဟုတ်ကဲ့တရားဟောရင်တတိထားတဲ့ယောဂီတို့ကြီးမိုက်ကနေအော်ဒီမှာတနာစရာမိုက်ကလေးကိုင်းပြီးတော့ကျုပ်မှာဟောရတယ်ဘယ်လိုမလာပြီးတော့လူငွေနဲ့ဟုံးကနေပန်ကာလေးလည်းတဲ့မခံရဲဘူးဟလာကြာဓမ္မဂတိကကျမ်းပါတယ်လို့ထင်မယ်ကုသိုလ်ကြောင့်တော့ဘုန်းကြီးတို့ဟုတ်ကဲ့ယဟန်တန်ခါဖြစ်နေနေခွင့်ရတယ်အကုသိုလ်တွေလောက်လာတော့ယောဂဗျာရှိတယ်ဟုတ်ကဲ့ကျုပ်ဆိုသူကအဲ့လိုပြောလိုက်တော့တနာတဲ့မျက်လုံးလေးတွေနဲ့ကြည့်သူတို့ကယောဂကင်းတဲ့အတိုင်းပဲဟုတ်ကဲ့လားတပည့်တော်မကတော့ဒူးနာလို့တဲ့ခါနာလို့တဲ့တပည့်တော်မကတော့အသေးတဲ့တပည့်တော်မကတော့ကြောက်ကတဲ့တယောက်မှအကောင်းမရှိဘူးဟုတ်တယ်မလားဟုတ်ပါတယ်ဗျာတယောက်တည်းတော့မသွားနိုင်ဘူးဟုတ်ကဲ့လားအဲ့တော့အကုသိုလ်နဲ့ကုသိုလ်နဲ့မရောလားရောလားအခုမှလားတန်တရာလုံးလားအဲ့ကြောင့်တန်တရာကလွတ်ချင်တခြားသိရမှာလားတရားသိရမှာလားကဲတရားကတခြားတရားလားသစ္စာတရားလားသစ္စာဘာမှရှိခန္ဓာမှာရှိတာပေါ့စာဝိုင်းနဲ့မရှိဘူးသစ္စာဘာမှရှိကဲယောဂီတို့တရားစကားဝင်တရားအလုံးအထုတ်တာတခြားလိုချင်လို့လားနိဗ္ဗာန်လိုချင်လို့လားပြန်ပြောမယ်နိဗ္ဗာန်ကဆူတောင်းနဲ့ရမှာလားကျင့်ယူမှရမှာလားအေးကျင့်တယ်ဆိုတာဘယ်ပေါ်ညာရောက်လဲခန္ဓာပေါ်ညာရောက်တဲ့လောက်ကတခြားလို့လားဝိပဿနာအလုပ်လားဝိပဿနာရှုတယ်ဆိုတာတောင်းမှရှုရတာလားခန္ဓာမှာရှုရတာလားဝိပဿနာရှုမဲ့ယောဂီပုဂ္ဂိုလ်ကတခြားကိုခွာမှာလားပညတ်ကိုခွာမှာလားဩဒါလေးပြောချင်လို့ပညတ်ဆိုတာတခြားလားယောဂီတို့အမိနာမတက်ပြီးခေါ်ဝေါ်သမုတ်ထားတာမှန်တယ်များပညတ်ဟုတ်တာနော်ခေါ်ဝေါ်သမုတ်ထားတာမှန်တယ်များပါလေမဖြူပညတ်မနီပညတ်ဟုတ်ကလားမဝါပညတ်ဟုတ်ကလားဒါပေမဲ့အဲ့ဒီပညတ်ကိုတော်ကောင်းတို့ဘုံဘုံတို့ကတရားမထိုင်တဲ့ကျင်ပယ်လို့မရဘူးမြတ်စွာဘုရားမခေါ်ရဘူးလားနော်မြတ်စွာဘုရားမှာလည်းခန္ဓာဘယ်နှပါးလဲမမှန်ဘူးလားတော့ပယ်လို့သူ့နေရာနဲ့သူတောင်းရမယ်ပယ်လို့မရဘူးယောဂီတို့ဘုရားမှာလည်းခန္ဓာဘယ်နှပါးလဲခန္ဓာ၅ပါးကိုခန္ဓာ၅ပါးကြောနေလို့တပြောလို့မရဘူးတပတ်ပါလားနော်လောကမှာခေါ်ဝေါ်သမုတ်ထားတာမှန်သမျှကိုသမုဒိသစ္စာလို့ခေါ်ပါတယ်ခေါ်ဝေါ်သမုတ်တာမှန်သမျှပါတယ်လေသမုဒိသစ္စာကပညတ်သမုဒိသစ္စာကပါတယ်လေဟိုဘက်ကယောဂီပေါင်းတော်ကောင်းတို့မှာကဲနည်းနည်းပြောမယ်ခန္ဓာဘာတစ်ပါးရှိဒီခန္ဓာ၅ပါးထဲမှာစိတ်ကနေရကနေမွားကနေရေကနေဖြတ်ကနေမပေါ်ဘူးလားအဲ့ဒါပေါ်လာတာမှန်များစိတ်ကနေဒီချာကြည့်တဲ့တော့ရှိသေးလားစိတ်ကနေဆိုတော့တခြားလားဖောက်ပြန်တာစိတ်ကနေဆိုရင်ရှင်ကနေဆိုရင်အောင်းကနေဆိုရင်ရင်ကနေဆိုရင်ဇက်ကြောတွေထိုးလာတယ်ခေါင်းတွေကိုက်လာတယ်ခေါင်းတွေကိုက်လာတယ်ခြေထောက်တွေကျင်လာတယ်ဖောက်ပြန်နေတာဘာလို့လဲခန္ဓာပေါ့ဖောက်ပြန်နေတာဘာလို့လဲအဲ့ဒီဖောက်ပြန်တဲ့သဘောလေးတွေကယောဂီပေါင်းတော်တော်ကင်ပြလို့ရလား
ကင်ပြလို့မရတာတခြားလားပရမတ်လားအဲ့တော့မတ်ဟိအထေသည်ပညတ်ပြောပါတယ်လေဟောခန္ဓာမှာပေါ်လာတဲ့သဘောကပရမတ်အထေသည်သဘောသည်အထေသည်သဘောသည်ပညတ်နဲ့ပညတ်နဲ့ပညတ်နဲ့ဒါဖြင့်ကောင်းရှုလိုက်အောင်မယ်စဉ်းစားနော်လက်ရှုလိုက်အောင်မယ်ထိုင်နေကြွားတယ်လန်အိတ်တယ်စားတယ်သူကဘာလဲဆိုတော့ तू ကအထဲကိုဦးစားပေးပြီးတော့မှတ်နေတာဘာဦးစားပေးမှလဲအထဲဒီပါလဲပညာဆိုရင်ဘာမဖြစ်တော့ဘူးဝိပဿနာမဖြစ်တော့ဒါပြောချင်တာဒါဖြင့်ဘာဖြစ်နေတယ်လဲဘုရားမင်းတမထတော့ဖြစ်တယ်ဘာဖြစ်လဲဘာဖြစ်တယ်တမထတို့ကတမထလုံမာလားဝိပဿနာရှုမှာလားကိုစီးတဲ့မြင်အထိမှန်အမှန်သိဖို့လိုတယ်သဘောကျရလားအဲ့တော့ယောဂီတို့ကတမထလိုင်းသွားမှာလားဝိပဿနာလိုင်းသွားမှာလားကောက်ကိုခွဲအေးအဲ့ဒါပြောတာတမထလိုင်းဆိုရင်တော်ကောင်းတို့အမှတ်ကိုဦးစားပေးကြွားတယ်လမ်းတယ်ထိုင်တယ်စားတယ်တို့အမှတ်ကိုဦးစားပေးတာလို့အဲ့ဒါတမထလိုင်းတို့ကအဲ့လိုမှမဟုတ်ဘူးတို့ကဝိပဿနာရှုမှာဝိပဿနာဆိုရင်ဆုံးခန်းတိုင်အောင်လိုက်အထက်ကိုမလိုက်နဲ့ကျင်းနေကြိုက်တယ်ခဲတယ်အဲ့တော့ကြိုက်တဲ့ခဲတဲ့သဘောလေးတွေကညံနေကြည့်လိုက်တော့မြဲတာတွေ့မလားမမြဲတာတွေ့မလားမမြဲတာတော်ကောင်းတို့မြဲတာတွေ့မလားမမြဲတာတွေ့မလားဘယ်သူကတွေ့မလဲညံပေါ့သူကတွေ့မလဲအဲ့တော့မမြဲတဲ့ဟာလေးကတော်ကောင်းတို့အထယ်လေးလားသဘောလေးလားသဘောသည်ပရမတ်သဘောသည်အထယ်သည်တလွဲတွေဖြစ်မိုးကြိုးတွေဖြစ်ငါမပါဘူးဟုတ်တယ်သဘောသည်ဒီလောက်ပြောတဲ့သဘောသည်ပြညတ်ဆိုတော့မလေးဗျာဦးကျုံမပြစ်ပါနဲ့ဗျာကြောက်ပါတယ်ဗျာနော်အထဲသည်သဘောသည်အထဲသည်သဘောသည်တို့ဟောရတာလွယ်တော့မလွယ်နည်းနည်းကြီးစရာပြောမှတရကြောက်တွေပဲပြောနေလို့တို့ဗုဒ္ဓဘာသာမြန်မာလူမျိုးဆိုအတော်တော့ခတ်တယ်ကွနော်ဘုန်းကြီးတို့ကတို့မြန်မာလူမျိုးတွေမှာလေပြောနေကြစကားရှိတယ်တော်တော်ကတော့ဗာလဲဆိုတော့ဟာလိုက်စကားဆိုတာဗာလဲကားတာဟာလိုက်ဒါဘုန်းကြီးတို့ဥပမာဆိုကြပါတော့ငါတို့မြန်မာလူမျိုးနော်ဗယံကုန်းမြို့နယ်ရတယ်တခြားနာသွားဒီမှာဘုန်းကြီးကဗလင်ဘွားဆင်းတဲ့ခါကျတော့ဒီမှာဘုရားကတော့ပြီးဆင်းဘုရားကတော့အောက်ဗလင်ဘွားဆင်းတရားပွဲနေပြန်ကြွသွားတယ်အဲ့ဒီမှာဒုတ်ဆိုဘုန်းကြီးကအောက်ကထိုင်ကုန်နဲ့ခလုတ်တိုက်ရောအဲ့တော့ဘုန်းကြီးကဥပမာနော်တကယ်လည်းအောက်မိတ်နေအောင်မယ်ဒိုင်းဆိုခလုတ်တိုက်ချွေးမကွဲသွေးတွေကဖြာတဲ့တော့အမှဆရာတကာကြီးတွေတက္ကမကြီးတွေမေတော်ကြီးတွေကျုပ်ကိုကြည့်ဘာဖြစ်တာလဲဆရာတော်ဘာဖြစ်သွားတာလဲဟောတော်ဆရာတော်ချွေးမကွဲသွားလို့တယ်ဟုတ်လားဘာဖြစ်တာလဲဆရာလူတွေကဘာဖြစ်တာလဲအနောက်ကဒီဒုတိယတော်နောက်ကဆရာတော်ဥက္ကိတရာချွေးမကွဲသွားလို့တဲ့တော့အေးဟိုနောက်ကတွေကမကြားလိုက်ဘူးဘာဖြစ်တာလဲတဲ့ဆရာတော်ချွေးမကွဲသွားလို့ပြောလိုက်တယ်နောက်ကကြားတာကချွေးမတော်ကောင်းတို့ခလုတ်တိုက်လို့တယ်တို့မကြားလိုက်ဘူးဆရာတော်ဘာဖြစ်လဲဖပြုတ်ကြိုက်လို့တယ်အဲ့ဒါမယံကုန်ပဲဒါကခလုတ်တိုက်တာဖြစ်တာကဘာလဲဟိုအနောက်ကအမေတွေကြားလိုက်တာကဒီနားတဲ့နှမျိုးဖြစ်သွားပြီနော်အဲ့တော့အပြင်ဟာတွေကမကြားလိုက်ဘူးအပြင်တရားနာပရိသတ်ကဆရာတော်ဘာဖြစ်တာလဲတဲ့အေးဟဲဆရာတော်ခြေတော်ဖပြုတ်ကဲလိုက်လို့တဲ့ဟောတော်ကျန်ကြီးစီဆရာတော်ကိုပလင်နာသွားပြီးဘယ်တရုတ်ကရိုက်တာတော့ဒီနားတဲ့မနှမျိုးလဲဖြစ်တာကခလုတ်တိုက်တာဖြစ်တာကဟိုနောက်ကအမေတွေကြားတာကဟိုအပြင်ကကဲမတဲ့မျိုးလဲနိဗ္ဗာန်ကတော့ရောက်တော့မှာအဲ့ဒါဘာလိုမျိုးလဲတပည့်တော်တို့ပါပဲအဲ့တော့အထဲဒီပါလဲပညာသဘောသည်ပညာကိုလည်းပြအောင်ပြောပညာမလုံးနဲ့ပညာနော်ပညာအဲ့တော့ဝိပဿနာရှုတယ်ဆိုတာအထဲကိုရှုရမှာလားသဘောကိုရှုရမှာလားဒါဖြင့်မထားတော့တော့ပါလဲဆိုတော့သဘောတဘာဝခန္ဓာကိုယ်မှာပေါ်နေတဲ့တာမညာလက္ခဏာမှန်သမျှကိုအရှိကိုရှိတိုင်းရှုမှတ်ပေးရတာအမတ်ကိုဦးစားပေးတာကတော့တမထသမထယာနိကလမ်းစဉ်နဲ့ဝိပဿနာယာနိကလမ်းစဉ်လို့ခေါ်ပါတယ်ယောဂီတို့ကသမထလမ်းကိုသွားမှလားဝိပဿနာလမ်းကိုသွားမှလားသမထလမ်းဆိုရတယ်ဟလာထိုင်နေကြွတယ်ကြိုက်တယ်ခဲတယ်အဲ့တော့သွားအဲ့ဒါဆိုရတယ်သမထကဘာလဲဆိုယောဂီတို့ဟိုဘယ်လိုပြောမလို့နိဗ္ဗာန်ရောက်ကြောင်းနေရာနဲ့ဝေးသောအကြောင်းမားတယ်လို့မပြောဘူးဒါမှမဟုတ်ဘယ်လိုအကြောင်းလဲနိဗ္ဗာန်ရောက်ကြောင်းနေရာနဲ့ဝေးသောအကြောင်းဘ
လိုအကြောင်းလဲယောဂီတို့ကတက်တန်းရှည်လားတက်တန်းတူတာတက်တန်းတူတဲ့ကာလဘာကာလလဲတရားဆိုယောဂီတို့ကရှည်ဟောတာကြိုက်သလားတူဟောတာကြိုက်သလားမဟုတ်တာပြောမိုးချိုးပြစ်စီဗျာဟုတ်ကလားတချို့ကပြောတယ်သွန်ကတ်တရနာစပင်နေရတယ်တော်တော်ကောင်းတို့ရဲ့ဘုန်းကြီးတွေမှအပေါ်မရောက်သေးဘုန်းကြီးဗျာတရားတူတုတ်လုပ်ပါဗျာဘာလို့ဘုန်းကြီးတွေပြင့်နေသေးတော့ဟောပြီးတော့တရားတူဟောပါဗျာတစ်ခေါက်ကအဲ့လိုလာကြောက်တော့ဘုန်းကြီးတို့ဟိုးမုံရွာဘက်ရမပင်ဘက်ဘုန်းကြီးတို့တရားတူဟောပါဗျာပြောတာငါ3နိုင်လောက်ဟောပေးတယ်အေးရောတရားပွဲလဲပြီးတော့အဲ့တရားနဲ့ပရိသတ်ကဒကမကအဝကြည်ညိုသွားတာကျုပ်တို့ဘလို့ကြည်ညိုသွားအဝဘလို့တဲ့လဲအဝကြည်ညိုသွားတာပြောစမ်းပါလေဘယ်တော့မှမပဲ့တော့အဝကြည်ညိုတာလို့ပြောတယ်ကြောင့်သူကပြောတာက9မိနစ်ပြောတာတရား9မိနစ်နဲ့ဘာဟောလို့ရမှာဟုတ်လားဘုံနဲ့တရားတူဟောပါဗျာတဲ့အဲ့တော့ဦးစင်းကလည်းရိုးရပြီးတော့တော်ကောင်းတွေဟိုဘက်ဒီဘက်တရားကိုလက်ပတ်တန်းစာဆင်ပြီးဟောထည့်တာ3နာရီသူကဘယ်လောက်ပဲပြောတာလဲတို့ယောဂီတွေအဲ့လိုဟောရင်ကောင်းမှတယ်လေရှိရကောင်းတဲ့နောက်ကလုံနဲ့တော့နိဗျာဒုက္ခရအောင်နော်အထေသည်ပညာကဲဒုက္ခပဲအထေသည်ပညာသဘောသည်ကောင်းတာမဟုတ်ဘူးခဏနေခေါင်းပြုတ်ကြယောဂီတို့တရားခံမယ်အဲ့တော့ပညာနဲ့ဗရမတ်သမထနဲ့ဝိပဿနာအဲ့တော့အထေကိုရှုရမှာလားသဘောကိုရှုရမှာလားအဲ့တော့ခန္ဓာကိုယ်မှာစကနေရေကနေမွားကနေပေါ်လာတာမှနှမြတခြားလားဖောက်ပြန်လာအထေလားသဘောလေးလားစကနေဆိုရင်ဖောက်ပြန်တာကျင်ကနေဆိုရင်အောင်ကနေဆိုရင်အဲ့ဖောက်ပြန်တယ်လို့မလိုက်တော့နဲ့ယောဂီပေါင်းတော်ကောင်းတို့စကနေဆိုညံကလိုက်တဲ့အခါမှာကြည့်တဲ့အခါမှာအဲ့စကနေလေးကရှိတာတွေ့မှလားမရှိတာတွေ့မှလားမရှိတာတွေ့မှဝိပဿနာဟုတ်လားနော်မရှိတာတွေ့မှရှိတာတွေ့နေတဲ့ယောဂီတို့သမထပဲဟုတ်လားချင်းဆိုပြောတယ်ဒီလိုဖြစ်နာလေးခဲလိုက်ကြီးနာနဲ့သမထပဲတေချာကြည့်လိုက်ဟိုမှာဘုန်းကြီးတို့ဟလားဇာကြောတက်တဲ့လောင်းတို့ကြီးပေါင်းတက်တယ်မနောက်ကျော်တွေထိုးနေစိုက်ကြည့်လိုက်သူကအမြဲတမ်းထိုးမထိုးအခဲလိုက်ကြီးပေါ့ပထမကြည့်လိုက်တော့ကြည့်တဲ့နောက်ကနေစေခနဲ့ထိုးလာလိုက်ရေငနဲ့တိုးသွားလိုက်ရေငနဲ့မတိမတာလေးယော့သွားလိုက်မတိမတာလေးတိုးလိုက်တော်တော်ခံရခက်တဲ့ဝေဒနာဟုတ်ကလားတေချာကြည့်မှမြင်ရတာနော်တေချာမှရေငနဲ့တိုးလာတယ်တိုးလာတာလေးကဖြစ်တာဗျမတာတိုးလာတာလေးကမတိမတာလေးယော့သွားတာကပြက်တာအဲ့လိုနားလည်ရမယ်တိုးလာတာလေးကမတိမတာလေးယော့သွားတာကတိုးလာတာလေးကမတိမတာလေးယော့သွားတာကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဟောအစားထိုးလိုက်လို့သွားတယ်ဖြစ်လိုက်ပြက်လိုက်အစားထိုးလိုက်ရှင်မျက်စိကကျင်တယ်သူကပြောတယ်ပြောတော့ခြေကျင်နေတာဗျာလိုက်ခဏတပြုတ်ဟိုဘက်ဒီဘက်ပြောင်းလိုက်ပြီသူခြေကျင်လာတယ်ခြေကျင်တဲ့တဘောယောဂီတို့သေချာစိုက်ကြည့်လိုက်တော့ဘာလဲဆိုအပေါင်းများစွာနဲ့ထိုးလို့မွားစာကျဲပြီးတော့လာတာလိုက်ခြေကျင်တာတို့နော်ဘုန်းကြီးတို့ဟလာလက်ကလေးတွေထုံတာတို့သေချာညံထဲမှာစိုက်ကြည့်လိုက်အဲကျင်နေတဲ့သဘောလေးကကျင်းနဲ့ပို့ပြီးတော့နာလာမတိမတာပြီးတော့မတိမတာလေးကြာသွားတယ်အဲ့မတိမတာလေးကဖြစ်ပြီးတော့ပြက်အဲ့ဒါတခြားလားသဘောလေးလားအဲ့တော့ကဲအားလုံးမှတ်ရလွယ်အောင်လို့တရားရှိမှတ်ယောဂီပုဂ္ဂိုလ်ဆိုစကနေပေါ်လာရင်ဖောက်ပြန်တယ်လို့မှတ်နေတော့ ਨੇ ဒီလိုလေးမှတ်လိုက်တော့နှိမ့်ဆက်ပြန်ပြီဒီလိုလေးမှတ်ရအောင်စကနေဆိုရင်ကျင်ကနေဆိုရင်ဘယ်သူလဲနှိမ့်ဆက်တာခန္ဓာကဘယ်သူ့ကိုပြန်နှိမ့်ဆက်နေလဲခန္ဓာကိုပဲပေါ့ဟဲ့ယောဂီတို့ဥက္ကိတရလာနှိမ့်ဆက်လို့မှမရတာဟုတ်တယ်ခန္ဓာကဘယ်သူ့ကိုနှိမ့်ဆက်လဲဒါပေမဲ့ယောဂီတို့မေးကြည့်မယ်ဟေးခန္ဓာမင်းဘာလောက်ခံနေရလဲအေးအဲ့ဒါလိုဖြစ်နေရမယ်တရားဟောတရားနာတယ်ဆိုတာနော်ပြန်ပြောမယ်ဟေးခန္ဓာမင်းဘာလောက်ခံနေရလဲနှိမ့်ဆက်တာလဲအနှိမ့်ဆက်ခံရတာလဲဘသူကိုယ်တိုင်လောက်ခဲ့တာလဲဘသူကိုယ်တိုင်ကြိုးစားခဲ့တာလဲဘသူကိုယ်တိုင်လူဖြစ်ချင်ခဲ့တာလဲလူတလုံးလူချင်းတူချင်းမြနေရအောင်ကိုယ်တိုင်စုတွေမတောင်းခဲ့ဘူးလားခံလေဘသူ့ကိုမှပြဿနာမရှာနဲ့ကောင်းတာလို့ရင်ကောင်းကြိုးပေးတယ်မဒါဟိကောင်းတာလို့ရင်မကောင်းတာလို့ရင်ဘသူမပြုကိုယ်ကာယကံကိုယ်ဝစီကံကိုယ်မနောကံသူများကိုတစ်ချက်ဖိုးမကောင်းတာပြောထားရင်ကိုယ်စီကို30ဘိုးပြန်လာမယ်မပူနဲ့စိတ်ချကံဆိုတာတခြားလားအကျိုးပေးမှာလားကံဆိုတာဘာလဲ
စုမတောင်းတဲ့ယောဂီတို့ကံမှန်အကျိုးပေးမယ်သူများကို30ဘိုးကလင်ကကြစ်ကြထားရင်ကိုယ့်အလက်100ဘိုးပြန်ခံနိုင်အောင်ကြိုးစားတာအဲ့ဒါတခြားလားကံလားကံဆိုတာလိန်လို့အဲ့တော့ကံပြက်ချင်တခြားလုံးမလားတရားလုံးမလားအဲ့ဒါဒါဖြင့်ကဲတရားလုံးပဲစက္ကနဲပေါ်ရင်နှိမ့်ဆက်ပြန်ပြီစက္ကနဲပြန်စက္ကနဲပေါ်ရင်နှိမ့်ဆက်တာဘာလို့လဲနှိမ့်ဆက်ခံရတာလဲအဲ့ဖြင့်ယောဂီမတော်ကတော့နှိမ့်ဆက်တောင်နှိမ့်ဆက်မှန်သိရင်တခြားကသိတယ်လားညာကသိတာလားနှိမ့်ဆက်ခံရတာကအရှုခံတရားနှိမ့်ဆက်ခံရတာနှိမ့်ဆက်မှန်သိတာကအရှုဉဏ်တရားအရှုခံနဲ့အရှုဉဏ်အရှုခံနဲ့အရှုဉဏ်နှိမ့်ဆက်ခံရသဘောတရားလေးကမြဲသလားဖြစ်ပြီးတော့ဖြစ်ပြက်ကဘာသစ္စာသိတဲ့ဉာဏ်ကဖြစ်ပြက်ကသိတဲ့ဉာဏ်ကဒုက္ခသစ္စာနဲ့ဒုက္ခသစ္စာနဲ့ဘယ်ပေါ်ဉာဏ်ရောက်တခြားသိတာလားသစ္စာသိနေတာလားယောဂီပေါင်းတော်ကောင်းတို့ကတခြားသိအောင်ကြိုးစားနေတာလားသစ္စာသိအောင်ကြိုးစားနေလားတာမန်လူတို့အရာဟုတ်သလားတာမန်အရက်သေးရွာထဲမှာရှိနေတဲ့တိလဘေးတရားပွဲမှာဓမျိုးဟောလို့မရဘူးနားလည်းမလဲဘူးသဘောပေါက်လားသစ္စာတရားဆိုတာတာမန်တရားလားတတန်တရားလားယောဂီတို့အမတန်ကံကောင်းတယ်မန်သဘောပေါက်လားအဲ့တော့ကဲကောလာရမများမြဲသလားဖြစ်ပြီးတော့ဗမာပေါ်လာလဲပေါ်လာရမများအထေလားသဘောလေးလားဒါပေအထေသည်သဘောသည်ပညာနဲ့သမထနဲ့သမထနဲ့ပညာနဲ့အထေနဲ့အထေနဲ့သဘောအထေနဲ့ပညာနဲ့သမထနဲ့ယောဂီတွေနဲ့ဘုန်းကြီးဥကေသရာကဲဟုတ်တယ်ဟောတာဘယ်လိုဖြစ်သွားပါရဟောလို့ပြောလို့ခေါင်းအတင်းတုတ်လိုက်အောင်ပါဘုန်းကြီးတို့အိုးပြုံးလည်းမှာတရားစဟောတရားဟောလွန်ခဲ့တဲ့ဟောလေ10နှစ်လောက်တော့ရှိပါပြီတော်တော်ကြာပြီပြုံးလည်းမှာတရားဟောတော့သူတို့တဲ့ဓမ္မရန်တီကတဲ့ဓမ္မရန်တီနာယကကျုပ်ဆရာတော်ဘုရားကြီးတဲ့ဘုံဘုံကြီးဥက္ကဘုံဘုံကြီးနဲ့တဲ့ဘုံဘုံကြီးဥတ္တနန္ဒနဲ့တဲ့ဥဒိခါတို့ဥက္ကတရာတို့တရားဝဲနေဆိုလို့ရှိရင်တဲ့ဓမ္မရန်တီကတရားဟောလို့ရှိရင်ဓမ္မဂရိကဆရာတော်တွေတော်တော်လေးကိုကောင်းတာတဲ့ယောဂီတွေနားလဲတယ်ဆိုပြီးတော့မှတခြားသောရိတ်တာအဖွဲ့အစည်းတွေကဒကမာကြီးတယောက်ကကျွတ်တူရှိမှတရားစခန်းလောက်ဝင်တယ်သူတို့ကမဟုတ်ထားပါတော့ကွယ်နော်ဘာစီဆွန်လွန်တဲ့အင်းကိုဝေဘူးအစတိပြအများကြီးမရှိဘူးလားသူကလည်းဘုဒ္ဓအဖြစ်ကွယ်အမှတခြားသောဌာနကဒကမာကြီးကတရားစခန်းလောက်ဝင်ရောပြုံးလည်းမှလောက်ဝင်တော့ဘုန်းကြီးတို့ကသူတို့ဘာလဲဆိုတော့လက်ခံပေးလိုက်တယ်လက်ခံပေးလိုက်တော့အဲ့ဒီမှာဘာဖြစ်လဲဆိုတော့ဆွန်ဝိုင်းမှာဘုန်းကြီးတို့တောက်ဝိုင်းကို6ယောက်ထည့်ထားတယ်တောက်ဝိုင်းကိုဘယ်နှယောက်လဲ6ယောက်6ယောက်မှာဒါဘုန်းကြီးရန်ကုန်ကျောင်းမှာလည်းဟောခဲ့ပူပါတယ်6ယောက်အဲ့6ယောက်မှာဘုန်းကြီးတို့ဘာလဲဆိုတော့စကေးနဲ့ချွေတယ်ကြက်ဥကိုတယောက်ကိုနှလုံးလုံးဆိုတော့4ချမ်းနော်6ယောက်ဆိုတဲ့ခါကျတော့6လေး24တဝိုင်းမှာကြက်ဥချင်းချက်ကလေးရဲ့ငပိရေချိုးအတုပ်အမြုပ်အလိုက်ပြီးတော့မှအတုပ်ချားစားစရာပေါ့အရွက်ကြောပေါ့ကွယ်ဟိုဟင်းဝိုင်းထဲမှာပါတယ်အဲ့တော့တို့မိုးကိုယောဂီတွေကတော့တင်ထားတာဆိုတော့တော်တော်ရှုတတ်မှတ်တတ်မိုးကိုယောဂီကအကုန်လုံးအလယ်မတွေကြီးပဲဟုတ်လားနော်အဲ့ဒါတယောက်မှမပါဘူးဟုတ်လားဒါနဲ့နောက်တရက်ဆွမ်းစားလွတ်လိုက်တော့17နာရီလောက်ဆွမ်းစားလွတ်ယောဂီတွေဆွမ်းစားလွတ်လိုက်တဲ့အခါကျတော့အဲ့မှာကျန်တဲ့ယောဂီတွေကဆွမ်းဝိုင်းနဲ့ထိုင်ပြီးဆွတ်ကနေထိုင်ဆွမ်းတွေပါတွေစားနေကြပြီအဲ့ဒီအစ်စ်ရောက်လာတဲ့ယောဂီကဆွမ်းဝိုင်းနဲ့တော်တော်နဲ့ရောက်မလာဘူးသူကဘယ်ရောက်မလဲအမောင်နဲ့သူကလေကြွားတယ်လမ်းတယ်ကြွားတယ်လမ်းတယ်မရောက်ဘူးဒီလိုလုံနေပြီးတော့ပါတယ်လမ်းတယ်နဲ့ဒါနဲ့တော်တော်နဲ့မရောက်ဟိုက9ယောက်ကဆုံးဖုံးတာထားတာကုန်တော့မယ်ဟဲတဲ့ဟိုယောဂီတစ်လီကမရောက်လာသေးဘူးတဲ့ဘယ်လိုလုပ်ရမလဲစောင်းလိုက်ပါဦးတဲ့စောင်းလိုက်ပါဦးတဲ့တနာပါတယ်တဲ့သူကအစ်စ်ဆိုတော့တဲ့ဟို4ယောက်ကဟို9ယောက်ကတော်တော်ကောင်းလို့ရတပင်းနေဟင်းနေအကုန်တွေ့ပြီးပြီနော်စားပြီးပြီအကုန်လုံးစားပြီးတော့ထပြန်တော့မယ်ဟိုကောင်မရောက်မလာသေးဘူးလုံနေတာသူကမပြီးနိုင်ဘူးလုံနေတာဟို9ယောက်ကလည်းစောင့်ရင်စောင့်တယ်မစောင့်နိုင်တော့တော်ပြီအေးတဲ့ဟိုကောင်မလေးကဖျားလို့နာလို့နေမကောင်းတော့နေမှာတဲ့မလာတော့ဘူးတဲ့သူပြန်ရစို့ထပြန်တော့မလို့9ယောက်ကအဲ့ဒီမှာသူ့အတွက်စကေးရကြက်ဥပနှလုံးကျန်လာဘုဂုယောဂီကလည်းလူလဲငတ်တာကြတာလည်းသူတို့ပြင်မရှိဘူးဟဲတဲ့အဲ့ဒီကြက်ဥနှလုံးကျန်တာမထူးဘူးတဲ့ငါတို့ဝိုင်းတွေ့လိုက်ရအောင်အဲ့တော့ဟို9ယောက်ကမပြောဘူးဆိုတော့အဲ့ဒီကြက်ဥနှလုံးကိုတော်တော်အောင်မျှစားလိုက်ကြရောဟိုယောဂီကသူ့အမှလင်းတဲ့သူကြွားတယ်လမ်းတယ်ထ
ထိုင်နေတယ်ဘယ်သူမှလည်းမကြည့်ဘူးထိုင်နေထဲတယ်သမီးတွေထဲတယ်ကြည့်လိုက်တော့ကျက်ဥချက်ကရှိသေးလားမျက်နှာကိုပုတ်တိုးလို့ဩမရှိတော့ပါလားဩမရှိတော့ပါလားမရှိတော့ပါလားတဲ့သူ့အမတ်နဲ့သူမှတ်ပြီးတော့စားလိုက်ရနဲ့တရက်ပြီးသွားနောက်တရက်လာပြန်လောက်ပြန်ပြီကြွားလမ်းသူများတွေကတရားထိုင်လိုက်ကန်းစိုးမသိတဲ့ယောဂီတွေရှိတယ်သူကတရားထိုင်တဲ့နေရာပါဆိုအတန်ကြီးအကျဲကြီးလေဘုရားတွေရှိခိုးအစိမ်းနေဟာဘုရားကိုချော့တခါ6တယ်လေဒီလိုမျိုးတွေလည်းမရှိလားရှိလားအကျိုးတကားကြီးတွေကဘုရားကတော့တာမဟုတ်ဘုရားကိုသွားပြီးတော့မှ6တာစိမ်းအပမေးရဘုရားတတ်တော်လည်းရှားကြီးကန်ချိုးမှသေးကြတာဘုရားရှိသွားပြီးတော့အကျဲကြီးခွအော်အဲ့ဒီကမလည်းလိုပဲကြွားတယ်လမ်းတယ်မပြီးနိုင်ဒုတိယရက်တူကနောက်ကြတော့ဟင်းတူအောင်မစားလိုက်အောင်ငတ်ပြန်3ရက်4ရက်5ရက်ဟင်းနဲ့တူအောင်မစားရအောင်6ရက်မြောက်ကြတော့သူကတွေးထားတယ်ဒီကနေ့မှငါစားရမယ်စကေးကိုဟိုကောင်မတွေစားပြည့်ရင်ယောဂီတော့ဘာတော့နားမလဲဘူးနဗန်းတတ်မှာနဲ့6ရက်မြောက်ကြက်ဥကြက်ပြန်ကြတာနေရဟိုကောင်မတွေကစားနေကြတော့ကဲတူတူပြောကြပါလို့စားတွေ့လိုက်ကြရောမရှိတော့စားပြီးတော့တွေ့လဲပြီးရောခက်တီတီနဲ့ထိုင်နေကြဟိုကောင်မနောက်ကြရောက်ထိုင်အဲ့တော့ဒီမလေးတဲ့နေတဲ့နောက်ကြတယ်နော်တရားသက်ခန်းတော့4ရက်ပဲကြံတော့တယ်တဲ့တို့မဟုတ်ဘူးယောဂီမဟုတ်တာလောက်တာလဲသူတို့ပြင်မရှိဘူးရင်ကြီးပြတာလဲသူတို့ပြင်အမကြီးမင်္ဂလာပါနောက်ကွယ်ကြတတ်နေကြတာမယန်းကုန်လွတ်စေလို့ပြောကာမပူနဲ့မီးအောင်မရှိလဲကျုပ်ကလာတယ်အဲ့တော့ဟိုကလာထိုင်ဆိုတော့အမကြီးတဲ့ဘယ်လိုလုပ်ကြမလဲတဲ့ဘာလို့ပြောတာတဲ့ညီမလေးရဲ့တဲ့ကျမလေးတဲ့ဒီမှာတရားစခန်းဝင်တာ6ရက်ရှိပြီတဲ့ကျမဟင်းနဲ့တူအောင်မစားရဘူးတဲ့အဲ့ဒါလားညီမလေးတဲ့စိတ်မဆိုးနဲ့လေးတဲ့ညီမလေးအားတဲ့အချိန်နဲ့ချိန်ကျမတို့ကစီးနဲ့ကန်နဲ့လို့ညီမလေးကချိန်နဲ့ချိန်မလာမှတော့ငတ်တာပေါ့တဲ့အဲ့လိုမဟုတ်ဘူးလေတဲ့ကိုယ်စကေးနဲ့ကိုစားတာမဟုတ်ဘူးလေတဲ့ကျမတို့ကရှင်မလာတော့စားပြတ်တာပေါ့တဲ့အဲ့လိုပဲရမလဲတဲ့သူစကေးနဲ့သူသွားရတယ်ဟာဟုတ်တဲ့မရဘူးတဲ့ညီမလေးတဲ့ဘုံကြီးလည်းတင်ထားတယ်တဲ့ဘုံကြီးဥကေတရလို့လည်းတင်ထားတယ်လေတဲ့အရာရာဖြစ်ပြက်ရှုရမယ်နာမည်ဖြတ်ပြီးကျုပ်တို့အရာရာဘာရှုရမလဲအဲ့စားတဲ့နေရာဖြတ်မပြောပါဘူးအဲ့တော့ဟိုကောင်မကနားထောင်ပြီးတော့အဲ့လိုလာတယ်ဟုတ်တယ်ညီမလေးစိတ်မစွန်းနဲ့နော်တဲ့ဟိုမှာတောင်းနေတုံထိတ်တုံဘုန်းကြီးအဲ့လိုတင်တာတေချာလားတဲ့တေချာတယ်အမရှိတူအောင်လက်ဖေးပကနဲ့ခေါင်းခွက်ခနဲ့ခေါင်းရော့ဖြာကနေထွက်လာတွေ့တယ်အဲ့တော့ဟိုကောင်မကပြောတယ်မဟာဒီယောဂီလေဟက်ကောင်မရှူစမ်းဖြစ်ပြက်တယ်ယောဂီတို့ဖြစ်ပြက်မမြန်လာခဲ့ဒီမှာခွက်ကင်ထားတယ်အဲ့ဒါနောက်ရကြတော့တော်လေးပြဿနာဖြေရှင်းပေးလိုက်ရတယ်ကဲအဲ့တော့ယောဂီပေါင်းတော်ကောင်းတို့နေရာတကာပြောချင်တာကတော့ရက်သေးရွာတဲ့သွားပြီးတော့မှခန္ဓာ၅ပါးယုံနဲ့2ပါးတို့သွားလုံနေလို့တော့ရမလားသူ့နေရာနဲ့သူသုံးဖို့တော့မလိုဘူးလားဒါကြောင့်အထေသည်ပညာသဘောသည်ပရမတ်ထတရားကဘယ်နှပါးရှိလဲပြောပါအောင်ပါတယ်လေစေစေတသိက်ယုတ်နိဗ္ဗာန်သူ့နေရာနဲ့သူမရှိဘူးလားအဲ့ဒါတခြားလားပရမတ်ထတရားလားဒီဘက်ကလူပဲယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲတတ္တဝါပဲလို့ခေါ်ဝေါ်သမုတ်ထားတဲ့ပညတ်ကလည်းမရှိဘူးလားအဲ့ဒီပညတ်ကလည်းသူတော်ကောင်းတို့တပ်ပယ်လို့ရမလားသူ့ညံနဲ့သူသုံးရမယ်ဒါပေမဲ့တရားအထုတ်တဲ့အချိန်ကျတော့ဗာပြောလဲပညတ်တိန်ထပိတဝါအနိစ္စရိအာကာရေနဝိဝိဒံပတ္တိတိဝိပဿနာပညတ်ကိုခွာ၍ခန္ဓာကြီးဖြစ်ပျက်ကိုမြင်အောင်ရှုမှဝိပဿနာတဲ့ဒါပေမဲ့တရားထိုင်တဲ့အခါပညတ်ကလာရမလားမလာရဘူးလားပညတ်ကိုဘာလုပ်ရမလဲတူနဲ့လားကော်နဲ့လားဘာနဲ့တော့ဘာနဲ့ခွာရမယ်အဲ့တော့ကြည့်လိုက်မယ်အဲ့တော့တရားထိုင်တဲ့အခါမှာယောဂီပေါင်းတော်တော်ဟောလိုက်ခေါင်းရှုလိုက်အောင်မယ်လက်ရှုလိုက်အောင်မယ်လှုပ်လို့မရတာမဟုတ်ဘူးမလှုပ်နဲ့လို့ပြောတာလှုပ်နေကြတာပဲရတော်အောင်တော့အမျိုးမျိုးတွေနော်အဲ့တော့သောတာပန်နဲ့လည်းပေါ်မှာပေါ်ဘုနိုင်ငံနဲ့နော်ပောက်ကရယဟန္တာတွေလည်းပေါ်မှာပေါ်တဂရကနဲ့လည်းပေါ်မှာပေါ်စဉ်းစားကြည့်တယ်တော်အောင်တို့အလုံးနေတဲ့အလုပ်ကဘာမှမသိသေးပဲနဲ့တော်ကောင်းတို့ရေကိုအလုပ်ကိုအရေးချင်းကိုဘာမှမသိပဲနဲ့နာမည်ကြီးနေတဲ့ပုဂ္ဂိုလ်တွေလောကမှာအများကြီးရှိလားယောဂီမတော်ကောင်းတို့အဲ့ထဲမပါအောင်ကြိုးစားဖို့မလိုလားလိုလားကဲအဲ့တော့တော်ကောင်းတို့အားလုံးကြည့်လိုက်မယ်ဖြစ်ပျက်ကဘာသစ္စာသိတဲ့ဉာဏ်က
ဒီတိုင်းအထုတ်သွားလို့တည်သွားတဲ့လောဘဒေါသမောဟကိလေသာတွေကနောက်ခဏမလာတာကသစ္စာပန်နဲ့ချက်လေအဲ့ဒီလေးချက်ကြိုက်လို့ဖြစ်ပြက်မြင်မုံဆုံးတခြားတာသောတာပန်လားသောတာပန်တည်တယ်ဆိုတော့ဟောတို့ဘုံဘုံတို့ကဒိဋ္ဌိနဲ့ဝိသိကိစ္စအပိတိုင်ပယ်ပြီးတော့အပယ်လေးပါးကမလို့ဘူးလားဟောလို့လဲကောင်းတယ်ဗျာနော်နာရီကလည်းစိနေပြီကျန်တဲ့တရားနောက်ရမှဆက်ကြတော့ gain ဒီကနေ့တော့နာရီစိသွားလို့တော်ကြအောင်ဆိုဗျာကဲယနေ့တနေ့လူရမှုစုစုတို့ကို30တော်ဝိနည်းတတ္တဝါတို့အားအများတမ်းပြည့်ဝလိုက်ကြရအောင်ကဲအားလုံးလိုက်ဆိုရအောင်ဤကုသိုလ်အဖို့ကိုမိဘဆရာတန်ဃာတော်ပေါင်းတက္ကဒကမအပေါင်းအပေါင်းနှင့်တကဝတတ္တဝါဝိနည်းတို့အားမြာပိဝေပါကုန်၏မြာရကြပါစေသောကုသိုလ်ပြုတော်မူကြပါကုန်လောသာကုသိုလ်အမြအဲ့တော့ဘုံဘုံတို့တရားစခန်းအစရဲ့24ရက်3လ2025နဲ့25ရက်3လ2025တွင်စုစုပေါင်းခေါ်ရတာသမီးတို့မှာဓမ္မဒါနအမတဒါနဓမ္မပူဇာလူတန်းကြတယ်ကုသိုလ်ရှင်နဝကမ္မများမှာ24ရက်3လမှာ17သိန်းနဲ့52,000ကျပ်ဖြစ်ပြီးတော့ဒီနေ့ဓမ္မပူဇာတီးတီးမှာ6သိန်း23,500နှစ်ရက်ပေါင်းစုစုပေါင်း18သိန်း95,500ကျပ်တီးတီးကိုခொနည်းသာသမီပေါင်းတို့မှာတရားလူတော်ဖြစ်ပေးလူပူဇော်ကြပါတယ်တာရုခောအလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းဟာရနှလုံးအိမ်ကြည်လင်တန်ခြင်းပေါင်းနဲ့ပြည့်စုံ၍ဤဘဝဤခန္ဓာနဲ့ပင်အရိယာပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်တော်ကောင်းယရနာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ